Tadiyami Bhogandranangisami
Edina desa wesina idonotan podo tengo, manda wesi desa, manama zagago.
อาจจะเจ้าก็ท่องจังสังเกตเลยเนี่ยกอบีรอนั่งลงนี่เดี๋ยวโซนเนี่ยกอบีเดี๋ยวอาพยาลีที่กูชักแล้วชักเลยอาพยาบอกมาเราที่เกะนั่งลงนี่ตัวต่ออาพยามาเต็มบีไม่ชักเลยกูชักส่วนที่บีดานเนี่ยเอาไปดูจากว่าชักอาพยาบอกเรามานั่งลงนี่ที่เต็ม สานุนีดีกว่าเลยโซนในกอบีสานุนีดีอาบยาบอชาที่ก็ที่ยุ่งเนี่ยดึงขาระเดียรู้ฮะเพี้ยดอกเพี้ยดเดชบอมีรอที่ขณะนี้จะตีเบสุเบียดีกว่าชาขณะขณะนี้จะมีขณะขณะนี้เบียดว่าอะไร เชื่อว่าเราต้องดึงขนาดเดียวรู้ว่าเชื่อปีจะเปลี่ยนตัวเราไปสิแต่สักการณ์นี้มาจีดีเงี้ยเงี้ยขันใจขันขันไม่ใช่หรือเปล่าโดยที่เดียร์นั่นนี่แหละขันอะไรก็จีเดียร์หอบไปนี่แหละขันอะไรเดียร์หอบนี่หอบขันอะไรขันอะไรเดียร์สุดแล้วตัวก็ที่ขันอะไรก็ยังจะช้ำบุกจีก ยังนี่เนี่ยเฮียจริงอ่ะยังนี่เนี่ยเดี๋ยวมีดอกตอนดับบัตรดีเมสซี่โพสิฟเช่กระดาษเมสซี่โพสิฟเช่ตอนนี้อาพี่อะไรอย่างจักรีดีกูตานันเนี่ยมาพี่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 บีดอกชี้นี่เลยอะไรอย่างตัวเราคนจักรีดีกูอยากตานันเนี่ยมาชี้แกไปชี้กวางบีตีกวางบีเราส่งทบกูมาลูลูสิ่งที่ยิ่งพ่อชัก สกามโยเลนเนี่ยนะอะไรอย่างเช่นนั้นเนี่ยบอกมันรู้อะไรเป็นเนี่ยสกามมาเบียวรู้อะไรจะสกลูนี่กูเขียวเช็ดพับเยลูเลลูสุดอ่ะมาป่ามาเจ้าอะไรอย่างตัวเราเนี่ยชี้ด่านเนี่ยบอกว่ามาเพี้ยมาเจ้าเลยสกลูนี่ตัวเรามาด้วยมาเจ้าเอร่ามันนึกว่าทิ้งยาทิ้งดินปั้นลูลูทิ้งมีดอกเช็ดว่าใช่ ก็ดีแล้วเดี๋ยวนี้จูบเอาตัวมาเจ้ามุดาวาลาจูบเอามาเจ้าเลยพระดาวาลาจูบเอามาเจ้าตามพระบรมวาสาจูบเอามาเจ้าเลยแถวทิ้งเนี่ยอันตรีชาจีก็บ่าวยิ่งมาอริยาอารุณอริยาตัวเราเนี่ยเช่นนี้มีสุอันนี้ปกติอันตรีชาจีสกังก็มาลูกอันเป็นเนี่ยมาเจ้ามาลูกอันเป็นเนี่ยบ้ามาลูกอันมา ดอกเสด็จดอกเสด็จย่อยเลยอันนี้ไงล่ะสกาลีดอกเสด็จแต่บุษย์เสด็จสกาลามาดอกเสด็จบุษย์ทำไมสอบยังไงกายกรรมตัวมันเนี่ยวุ้นกันเลี้ยงลงจงรักอีเดอริยาเสด็จบุษย์กายก็เอาไว้แต่กรรมวาจาดีก็เอาไว้แต่กรรมตัวเดิมแต่เราดูสามโมดูรัตน์ดามยันตานี่เนี่ยมันจะมาบูดามาตัวบุษย์ ยังเลยจะคงได้ยันด้วยเลยจะเอาจังเดียวอันนี้อันนี้มาเบียวบุจะยันด้วยนั่นรู้เดียวอย่างนั้นมานั่นมาไม่ทราบซึ่งมาเก่าเชี่ยวเนี่ยสกุลเราบุมาเบียวบุออกมาตาวาดิสุราโน่เลียนทูจีโน่สกุลเราบุเบียวบุโน่เลียนทูจีโน่สกุลเราบุเบียวสุยทบบุยันเราเนี่ยสุอาบัติเนี่ยอันนี้สิกาวีเลย มาเจออาบูอาบิวมุยาลีดีกูทิ้งดียามีเด็ดพระดาวาซาเจนเดนนั่นเลยมาเจอตามบาบลาบาวาซาเป็นพี่เนี่ยจะกำมาเจออาบูแล้วก็ในบ้านมาสีนู้นจะกลัวมาเจอเจ้าไอ้เหรอท่านก็อริยาสุเร อะไรอย่างสุดละอะไรเว้นเนี่ยมาเจ้าตัวบิดว่าอะไรอย่างสุดละอะไรอย่างชูเสียงเงียบเงียบต่ออาทิตย์นี้ก็เอ็งอาเจ็บบ้านเนี่ยไม่ต้องน่าสวดต่อเดโมเดียร์ต่อเมียกุศลดีจริงต้องมีนี่เอ็งอาเจ็บบ้านเนี่ยไม่ต้องน่ามุ่งเรื่องดีแล้วเดี๋ยวเนี่ยทุกทีแล้วก็ไม่จู้มาบอกมาเจ้าไม่จ้าเอามาสั่งชอบบี
ကားတန်းကြောင်းမိသွားပြီဆိုရင်ချက်ချင်းနဲ့တဲ့ဝရှိပြီးတော့ခွန်းတောင်းလိုက်ပြီးခွန်းလပ်ပါဗျာခွန်းလပ်ပါခင်ဗျာခွန်းလပ်ပါရှိစသည်စသည်အဖြစ်ဘာကြောင့်လဲကိုယ့်ပြက်ကိုမြင်သွားပြီချက်ချုပ်ထိုင်လိုက်တဲ့ငါအပြစ်ရှိသွားပြီဆိုတာသိလိုက်ကိုယ်စကလုံးလေးတွေပါဝန်းကျင်လေကိုပြောလဲပြောလိုက်တဲ့စကလုံးရပါဝန်းကျင်အတွက် ใจเดิมมันเลี้ยงหลานบ่ชัดอนาคตเสร็จไปตัวชัดกูสึกาจ้ะตะหยังบ่รู้สึกาก็เลยเปล่าได้ปุ๊ดสึกาก็เปล่าทีๆๆๆย้อนอย่างทีๆๆสู้อย่างอะเปล่ามีรู้สิกูมาวสีเบิดกันแท้ๆวสีเบิดจิตัยชาสึกาตะคนตะคนเปล่ารู้สิกูอะเปล่าไม่ได้วสีกันแท้ ตัวอกุโลกันนี่เมตตาโพธิ์ทัพผิดตัวได้ตัวอกุโลกันตัวไถ่จักมีส่วนเป็นลောင်းเป็ดเตียอาถุอาถุเมญญะปัญญามาบ่รอดจอกเสียมิมิโกมิมิอุทุสร้างชอบไปมิมิเยโกอมุยาโกสร้างชอบไปจ้ะนุอมุยาสร้างชอบไปจ้ะเสอมุยาสร้างชอบไปจ้า ဒီကိုနှုတ်စိတ်သေးဘူးသောကာယကံဝစီကံမနောကံကံသုံးပါးကိုဒီဘဝကိုဖြစ်စည်းတတ်တယ်တဲ့ကုသိုလ်ကိုဖြစ်စည်းတတ်တယ်အာကုသိုလ်တရားတွေလောင်ကျွန်းစေတတ်အမြဲတမ်းအာကုသိုလ်ဘုဒ္ဓလောင်တတ်တယ်ဖြစ်နေတယ်တရားမလို့ခဏလေးကသီလယူလိုက်ပြီသီလတရားတွေဆောင်းချောင်းလိုက်ပြီ အဲ့ဒီသီလကိုအရှင်ပြုပြီးတော့သမာဓိဆိုတဲ့တတိထန်တရားကိုပွားပေးရတယ်။ကာယီတို့ကာယ ानु ပန်းတိဝိရတိကိုယ်အမှုရာတွေပေါ်ရင်ပေါ်ရင်မှတတိနဲ့ကပ်ပြီးတော့ဉာဏ်လေးနဲ့ကြည့်။ဘုရင်တို့ငယ်ငယ်တုန်းကတရားစမှတ်စဉ်တော့ဆရာတော်ကြီးကသင်ပေးတယ်။မြင်နိုင်မြင်နေလို့မှတ်ပေါ့။ ရရင်ရတာလေးမှတ်ကွာစိတ်ကူးရင်စိတ်ကူးတာလေးမှတ်စိတ်ထဲမှာတော့တန်တရားဖြစ်တာဘူးဒါတွေမျိုးတရားကဒါတွေမျိုးတရားရပါမလားမြင်တာကိုမြင်တာသိနေကြတာဘာလို့ဒီကမြင်တာမြင်တာမြင်မြင်ကြားကြတယ်လားလို့တရားမှတရားကြီးဖြစ်ပါမှာတန်တရားဖြစ်ခဲ့ကိုယ်တိုင်ကိုယ်ရအကျင့်စရဏတတ်တွေမရှိသေးတဲ့ นั่นแหละอลิจินี่ญาณน่ะတော့မှာဟောလူတွေကမြင်တာကိုမြင်မှမသိဘူးမမှတ်ကြဘူးကြားစိတ်ပေါ်ရင်လည်းကြားတဲ့သဘောလေးကိုမမှတ်ကြဘူးလူတွေကမြင်စိတ်ကိုကြောင်းရင်ကံပြီးလောဘဒေါသမောဟတွေဖြစ်ကုန်냐ကြားစိတ်ကြားစိတ်ကလေးကြောင့်လောဘဒေါသမောဟတွေနံစိတ်ကြောင့်လောဘဒေါသမောဟစားစိတ်ကြောင့်ယာယာ สาสิตองสิจอกโลภะโทสะโมหะยาธานาระก้าวหน่อยโลภะโทสะโมหะจันสีเสกุจีนจอกโลภะโทสะโมหะที่ผิดเด้อ๋อโอรุเสณีก็อายุนักก็ไล่เด้อริยาดีก็อายุนักก็ไม่ไล่ผู้มีมีก็มัตตะจายินจากะมัตตะดิติเดตะมัตตะตุติตุตะมัตตะวุญญะนิวุญญะนะมัตตะ ဒီမြေကမတ္တကြာကြာကမနာနာကမတ္တစာရင်စာကမတ္တရာရင်ရာကမတ္တစေကုရင်စေကုကမတ္တတတိတတိလိကကတိလိုက်တယ်မချိပါလားဘာမှမရှိပါလားဖြစ်ပေါ်လာတဲ့မြတ်တော့သင်္ကတတရားမှန်တယ်များတို့ဒီစက္ကန်နဲ့ဖြစ်ပြီးစက္ကန်နဲ့ပြည့်နေတာကိုနားလည်သဘောအဲ့ဒီစမှာဖြစ်တာနဲ့ပြည့်တာနားလည် အဲ့ဒါမှမြင်နေမြင်နေမြင်နေမှတ်တယ်ဘာမြင်မှဘာမှအခိုင်မှာဘာမှလည်းမသိဖြစ်ကြာရင်လည်းကြားတဲ့အားလည်းကြားတယ်ကြားတယ်ကြားတယ်ကြားမှတ်ခိုင်ကြားတာတွေကိုပြီးမလားမြင်တာကိုသိမကြည့်မလားနာတာကိုသိနေပြီးမလားစားတာသိနေပြီးရတာနာတာကောင်းတာသိနေပြီးမလားထိထားကြည့်ဒါတိလေးထားကြည့်တာတော့မှယင်မြင်မှတ်တော့အော်မြင်စိတ်ခဏလေးခုမြင်ရဒီနေရာပေါ်ဒီနေရာပြောက်သွားတာကို ကြားရင်လည်းကြားတဲ့နေရာမှာလေအသံနဲ့နဲ့ဆုံးရတော့ကကြားမှုတရားဖြစ်ပါဆိုတော့ကြားတာမတမ်းမဲ့မနစ်သက်သူမှလောဘဒေါသမီးမလား
ကျောင်းစီတော့နန်းစီစားတဲ့ရနာကောင်ကျန်ပြီးတော့ဒီအောင်ဆောင်ပါအကြောင်းကြီးခံပြီးတော့အကုသို့ဖြစ်တော့ဆိုတော့လေတတိနဲ့နေလို့တတိနဲ့ဆောင်ကြည့်နေလို့အဘမရသမ္မာတတိမေခင်ကိုဆောင်ထားလို့မိမိရဲ့စိတ်ထဲမှာအလိုလိုကြည်လင်တာရှင်းမှုဖြစ်စိတ်ထဲမှာကြည်လင်တာရှင်ပြီးတော့ ဘောရင်းဘောရင်းမှာတိနေတဲ့တွေ့တာအတိခံအာယုံပေါ်မှာအပညာနေဆင့်ထားဘောလာတဲ့အာယုံမှန်သိရကတတိဝရိယဉာဏ်ဆိုတဲ့အချုပ်ဉာဏ်၃ပါးကတိလိုက်တယ်တိလိုက်တယ်တိလိုက်တယ်မရှိဘူးမရှိတာမရှိမှပြီးလိုက်ဒါမြင်ရခန္ဓာအချိမကလောဘမဖြစ်ပြီးမဖြစ်ပြီ လူတို့သိလားမြင်တဲ့အာယုံလေးဘဝတတိလေးကကြည့်တယ်အော်သူဟာသူဖြစ်ပြီးသူကပြည့်သွားတာကိုတော့ဘာလို့လဲအဲ့လိုညင်းပြီးသားဖြစ်အဲ့လိုညင်းပြီးသားဖြစ်တယ်ကိုကကြည့်တယ်ကြည့်လိုက်ရုံကိုအဲ့လိုကအထူးလေးတတိလေးကပဲကြည့်လိုက်ရုံမှာမြင်စိပေါ်ကကြားစိဒီနာစိစားစိရာနာကောင်းစိကြားစိတွေ့တော့စိတွေပေါ်ထဲမှာတည်တယ်တတိလေးကပြီးအဲ့လိုတည်နေရင်းလေးနဲ့ကြောင်းရလေးစမ်းပြီးကြည့်လိုက်တယ်ကြည့်လိုက်ကော
ကောင်းတာကြံစီလေးဩဒီစိတ်အရှိလာမရှိလဲပြန်ကြည့်မရှိဘူးစိတ်မှရှိဘူးစိတ်မှပြတ်သွားတာပဲကောင်းတာကြံစီလေးဩကောင်းတာကြံစီလေးပါတိတယ်ပထမကြောင်းတာကောင်းတာကြံစီလေးစာအုံးလေးချစ်ချစ်နောက်စိတ်ဉာဏ်ကြီးမရှိဘူးဖြစ်သွားတာဩမိတိအရာမဆိုပဲဖြစ်ပေါ်လာတဲ့မြတ်တော်သင်္ကန္တတရားတို့ဟာဖြစ်ပြီးပြည့်နေတာဘူးလို့နားလေအမြဲတမ်းဖြစ်ပြီးအမြဲတမ်းပြည့်နေတာဘူးလို့သဘောပေါက်လာ ကြောင်းစကုတ်တွင်မြေရုပ်အကြီးကမျက်စီခန္ဓာမတိတာပဲခန္ဓာဖြစ်လေခန္ဓာဖြစ်ဤပြမျက်စီဆိုတာရုပ်ပဲမျက်စီနာနာနေရာကိုစိတ်ဆိုတာမျက်စီနာနေရာကိုငါထာနာရုပ်တရားပဲမနဆိုတဲ့သဘောလေးကလည်းနန္တရားရုပ်နဲ့နှစ်ပါးပဲရှိတဲ့ခန္ဓာတစ်ခုလုံးပါမျက်စီရုပ်ဖောက်ပြန်တယ် ออกได้สู้ได้นาอยู่ได้ขันธ์5ไถ่นี่นามจาติจาဖြစ်ผ่อเปลี่ยนน่ะนะข้องผ่อเปลี่ยนได้ขันธ์อมวยได้อมวยได้ก้องได้นานๆได้ขันธ์ไม่ก้องไม่ก้องได้นานๆได้ยาช้างก้องได้อายุซ้าตัวไม่ก้องได้อซ้าเปลี่ยนไม่ซ้าไม่ก้องได้อซ้าสึกที่ไม่สึกนรกมันน่ะဖြစ်โกปีโกกายะยี พอตะบะนั้นตัดสินแล้วยาดานาราก้าวน่ะขึ้นกายปะทาดะอจิตะบวะอจิตอเปญก็พอตะบะตัดสินแล้วขันธ์5ผอดมนัสสัยนะเปญก็ขันธ์5เนี่ยตัดสินลูกจังสีด้วยต่อสิพี่อ่ะฐานนี้ดิกูทุกข์จิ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 อแก้ไขไม่ได้เตียนสุดแล้วก็ ကိုယ်စိတ်ကိုယ်စက်တာကိုယ်ခန္ဓာကိုယ်ဝဉာဏ်နဲ့ကြည့်တာမရှိတာကိုကြည့်တာမဟုတ်ဘူးယောဂီတို့ရဲ့ခန္ဓာရှိကိုဉာဏ်သိနေကြိုက်ပြီးကြည့်တာအရှိဟုတ်မှန်ယုတ်နဲ့နံကိုအမှန်ဉာဏ်ဤဖြစ်တိုင်းသိလို့ဖြစ်တိုင်းသိလို့ဟောအရှိဟုတ်မှန်ယုတ်နဲ့နံကိုတဲ့ရှိဟုတ်တဲ့ယုတ်တံဖြစ်ရအောင်အမှန်ဉာဏ်ဤဖြစ်တိုင်းသိလို့ဖြစ်တိုင်းသိလို့ဖြစ်လာတဲ့သိပါပြတ်တာလ
သူကလိုက်ကြတယ်မဟုတ်ရှင်ဘောလာသမြတ်တော်သင်္ခါရတရားတို့ဒီအကောလုံးပစ္စည်းနေတယ်ပစ္စည်းနေတယ်ပစ္စည်းနေပစ္စည်းနေကြည့်ခေါနာကတရွာရွာဓမ္မမဒီနကတရွာရွာဓမ္မမပေါ်နေတာလို့တကယ်ခက်ကြည့်ရွာကနေမွာကနေထုံကနေကျင်းကနေကိုက်ကနေခဲကနေပူကနေအီးကနေစသဖြင့်ဖြစ်ခန္ဓာတစ်ခုလုံးမှာကောင်းတာဆိုတာဘာတစ်ခုမှမကောင်းဘူးသိလားဘာဆိုဘာမှကောင်းတာမရှိပါလားလို့နားလည်လားမကောင်းတာကိုမကောင်းမှသိတဲ့တဲ့အရှင်ကအရိယာတို့ကမကောင်းမှမကောင်းတာမကောင်းမှသိတယ်ဘုရားရှင်ကြီးကမကောင်းတာကိုမကောင်းမှမသိဘူးမကောင်းတာကိုလည်းအကောင်းကောင်းတာကိုလည်းမကောင်းပြောင်းမြင်ထင်ဟပ်တယ်အဲ့ဒီတော့မိမိရဲ့စိတ်ထဲမှာမကောင်းတာကိုမကောင်းမှသိပြီအော်ပေါ်နေတယ်မကောင်းတင်းပေါ်ပေါ်တောက်ပေါ်ပေါ်ဒုံပေါ်ပေါ်ကျင်းပေါ်ပေါ်ကိုက်ခဲကိုက်ခဲတာပေါ်ပေါ်ဘယ်လိုပဲပေါ်ပေါ်ရာဒါနာလာကောင်းတာပဲပေါ့ပေါ်တိုင်းပေါ်တိုင်းမှာကြောင်းရလေးဆက်ကြည့်ပေါ်တိုင်းပေါ်တိုင်းမှာကြောင်းရလေးဆက်ကြည့်လိုက်တော့အကြည့်ခန္ဓာဒီအကြည့်ညာအောင်ပါစက္ကန့်နဲ့ဖြစ်ပြနေစက္ကန့်နဲ့ပြပြနေတယ်ဩသူ့သဘောသူဖြစ်ပြီးသူ့ဘောကိုပြည့်နေတာကိုသူ့သဘောသူဖြစ်ပြီးသူ့သဘောသူပြည့်နေတာကိုလို့မြင်နေတဲ့ညာကဲကံပြီးကြောင်းကြက်တဲ့မြည်နေတဲ့ညာအဲ့ဒီညင်ပြီးစိတ်ကိုအပူတွေသိမ့်ပြီးတော့အေးကင်းစီတတ်တယ်ညင်အေးစီတတ်တယ်အမှန်တရားသိသိလို့ခန္ဓာကိုယ်ထဲမှာပေါ်လာတဲ့သဘောမှန်လေးမျိုးပထမပေါ်တာပေါ်မှန်သိတယ်ပေါ်တာပေါ်မှန်သိတာလေသတိပဋ္ဌာန်အဲ့ဒီပေါ်တဲ့တဲ့သဘောလေးကိုပြန်ကြည့်လိုက်ဩအမြဲတမ်းကြောင်းလို့ရလာဘူးလို့ဒီလာဘာဝနာကမျက်စိလိုက်ကြောင်းလို့နေတယ်ကြာစီနေကြောင်းလို့နေတယ်နာစီလိုက်ကြောင်းလို့နေတယ်စသီကြောင်းလို့နေတယ်ယာနာကောင်းစီကြောင်းကြွနေတယ်ကြံစီတွေးတော်ချက်စီလိုက်ကြောင်းလို့နေတယ်ဩမမြဲဆိုတာကိုပြောတာကိုဘာဝနာဖြစ်မိမိရဲ့တဏ္ဍာန်ထဲမှာဘာဝနာဖြစ်တတိပရမသတိပရဏဘာဝနာဖြစ်ကြည်နေရင်းနဲ့ရုပ်အစင်းနဲ့ယုံနဲ့ဓမ္မသင်္ခါရဘုရားတွေဖြစ်ပြီးဖြစ်နေဖြစ်နေဖြစ်နေသဘောတည်းမြင်မှာမုံညာဆုံညာတို့ရောက်သွားမယ်ဆိုရင်တော့သတိပ္ပဏ္ဏဆုံးမြညာပုံညာဆိုက်သွားပြီလို့သတိပ္ပဏ္ဏဆုံးရောက်ပါသတိပ္ပဏ္ဏရင်ရုပ်အစင်းနဲ့မြညာပုံညာပေါ်ကြပေါ်တဲ့လားသတိပ္ပဏ္ဏဆိုတော့ထိုင်တဲ့ခါထိုင်မှသိထတဲ့ခါထမှသိရတဲ့ခါရောက်သွားတဲ့ခါတော့အရိယာပေါ်တယ်အရိယာပေါ်တယ်မှာတတိလိကပ္ပဉာဏ်နဲ့စင်ကဲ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 ကြည့်။ကြောင်းညာလေးဆိုင်ပြီးတော့ကြည့်အကက်ခတ်ပြီးကြည့်။မယ်စိတ်ပေါ်ပေါ်ပဲအာယုန်လေးပေါ်ပေါ်ဖြစ်ပေါ်လာတဲ့မြတ်သောအာယုန်နမိတ္တုသည်အမြဲတမ်းဖြစ်ပြီးအမြဲတမ်းပြည့်နေတယ်။ဘာတစ်ခုမှကြည့်တဲ့ကိုင်တော်ပြရစရာမရှိပါလား။အကုန်ဖောက်ပြန်ပစ္စည်းပြနေတာကိုလူနာနဲ့ခန္ဓာကိုယ်တစ်ခုလုံးကအမြဲတမ်းဘုံပင်ပစ္စည်းပြနေတာကိုသတိလာတယ်။အဲ့ဒီရှိမှဝိပဿနာဉာဏ်ဖြစ်။သဘောဓမ္မဖြစ်တယ်ပြစ်တာပဲရှိတယ်ဘာမှရှိဘူး။အဖြစ်မဖြစ်တဲ့တရားများအကုန်လုံးဖြစ်ပြီးအကုန်လုံးပြနေတယ်။မြဲတမ်းဖြစ်ပြီးမြဲတမ်းပြနေတယ်။ဒီတော့အမြဲတမ်းဖြစ်ပြီးမြဲတမ်းပြနေတဲ့သဘောကိုတရား။ဩတကယ်ဖြစ်တကယ်ပြနေတာ။သိနေတာတရားမြင်နေတာတရားသဘောပေါက်နေတာတရားတရားဆိုရဲအဲ့ဒီရှိမှနာမို့သူမို့ပုဂ္ဂိုလ်မို့တတ္တဝါမို့သိစီပါလိမ့်မယ်မဟုတ်ဘူးသဘောလေးပဲပေါ်တယ်သဘောပြောက်တယ်သဘောဖြစ်တယ်သဘောပြစ်တယ်သဘောပဲလို့သဘောခန္ဓာလို့မြင်သွားပြီဆိုရင်အရိယာဏ်ဖြစ်တော့အပြောခန္ဓာပြောက်သဘောအပြောပြောက်သဘောရောက်တော့ငါအမြင်ပြောက်ပြီးညာရင်ရောက်ညာမြင်ရောက်ပါပြီ။ဘာမှကြိုက်ရစရာမရှိ။ကြိုက်ပြစရာမရှိ။ဖ
ชีวะละเนี่ยเราติงกระดาษดีอย่างนี้อ่ะอกลงขึ้นไปอกลงเปลี่ยนนี่แหละอ๋อขันธ์5ขันธ์5ขันธ์5จิตุบาล่ะนั่นแหละตบออกจิตขันธ์5เนี่ยจิตบาล่ะไม่ก้าวเลยครับจิตที่ตาลายตบออกอ่ะเนี่ยมา เบจิจิไถ่ลุบะจิจิยะลุบะจิบาลุบะจิเลียงลุบะจิจิตะดิวริยะญาณลุบะตะดิฌาวริยะสะปัญญาเนี่ยสร้างอยู่ဆိုတဲ့အချက်ညာတော့မှာဖြစ်ခန္ဓာကိုယ်ဘာမှတက်တာဘာမှအတက်ခတ်ပြီးကျွန်တော်စိတ်ကြည့်နေမှာဩခန္ဓာဒီလိုကိုလို့နားလည်သဘောပေါက်လားဩခန္ဓာကြီးကဒီလိုပြနေပါဘောလားလို့နားလည်ဖြစ်ပေါ်လာတဲ့မြတ်တော်သင်္ကရတရားတွေမှာဖြစ်ပြီးပြနေတယ် ကိုယ်လုံးဖြစ်ပြီးကိုယ်လုံးပြည့်နေတယ်ဘာတခုမှခံခံတာတရားမရှိပါဘူးမရှိတာကိုမရှိမှန်သိတာအဲ့ဒါဉာဏ်ကသိတာပုဂ္ဂိုလ်ကသိတာမဟုတ်တတ္တဝါကသိတာအတ္တစီကလည်းသိတာမဟုတ်ဘူးသိစရာခန္ဓာမှာမှသိနေတဲ့ဉာဏ်ဒါပဲတွေ့ခန္ဓာကသိစရာသိနေတာကဉာဏ်ကသိတာပေါ်နေတဲ့ခန္ဓာကြည့်နေတဲ့ဉာဏ်ဒါပဲရှိ ဘယ်အာယုန်နမိတ်ပဲပေါ်ပေါ်ဖြစ်ပေါ်လာတဲ့ဘုရားအစင်းလူတော်လိုပဲပေါ်ပေါ်ရုပ်ထုတော်လိုပဲပေါ်ပေါ်ကောင်းကင်ယံမှာပဲကြွနေတာသဘောလိုပဲမြင်ရမြင်ရဒါစိတ်မှဖြစ်နေတာအရှိမဟုတ်တာမရှိဘူးစိတ်မှဖြစ်နေတာစိတ်မှဖြစ်ပြီးစိတ်မှပြည့်နေတယ်အဲ့ဒါတော့မြင်နေရတယ်သဘောပေါက်နေရမယ်စိတ်မှဖြစ်ပြီးစိတ်မှပြည့်နေတယ် ဘာတခုရမှာတိတိတန်တန်မရှိခံခံမရှိဩမရှိတဲ့ခန္ဓာကြီးခန္ဓာတကယ်လုံးမှာဘာစုဘာမှကောင်းတာမရှိပါလားမကောင်းတာတွေပဲရှိနေပါဘောလားသိလားဒါကြောင့်မကောင်းမှုဆိုတာမြင်သွားတယ်ဟောတရားဘုရားကဖေရန်ပေလိုပါတော့တော်တယ်မှာယုတ်ခန္ဓာကြီးကိုအမြုပ်တုံးနဲ့ရေမြုပ်တုံးနဲ့ပြ အခုလိုမိုးရမိုးလဲရတည်တဲ့မှာတောင်ပေါ်ကရေတွေစီးပြီးလာတော့အမြုပ်တုံးကြီးတွေဖြစ်လာအိမ်လုံးရာလုံးလုံးကြီးတာအမြုပ်တုံးကြီးဖြစ်လာလူတယောက်ကကန်းကြီးကနေပြန်ပြီးတော့ကြည့်တယ်ဟာဘုမာနေရာကြီးကိုကောင်းလိုက်တာအဲ့ဒီဘောတွေမှာတက်စီးပြီးလိုက်သွားရင်ပိုကောင်းမှာဆိုပြီးတော့ခြေထဲမှာကုလာအဲ့ဒီ အမြုပ်တုံးကြီးနားလဲရရောနှမ်းဆွဲလိုက်တာဆွဲလို့မရတော့ကြပါဘူး။ဟောဆွဲပြောကြဒါဆွဲပြောကြဆွဲကြီးပြောကြဆွဲကြီးပြောကြ။တော်တော်အဲ့ဒီတဲမှာတသားလေးတွေဝါချံဝါချံလေးတွေဝါဘောဝါလုံးပိုင်းလေးတွေပေါ်တဲမှာငွေတွေကင်းနေကြလဲပါလာလေတော့နှမ်းဆွဲရင်ငွေတွေကင်းနေမြင်ရတော့ရှေ့တုံးမနှမ်းဖြစ်တော့။နောက်ဆုံးပြီးပြီးတဲ့ကုန်းပေါ်ရောက် ကောင်းမွန်တဲ့ရပါပြီ။ဒီဘောတက်ကပေါ်ကန်းချီရောက်သွားပြီဆိုတော့မှကြည့်။ဟာဒါကြီးကောင်းလို့လည်းမကောင်းပါလားမကောင်းဘူးမကောင်းဘူးအဲ့ဒါလေးအဲ့ထက်မှဘာမှတန်ဖို့ရှိစားမအပေါ်စီးလိုက်လို့လည်းမရဘူး။ဒီထဲမှာငွေတွေကြီးနေရံသူတွေရှိတယ်လို့ပြီးသွားဘူး။ကိုယ်တိုင်မြင်ခဲ့လို့ကိုယ်တိုင်ကြည့်သွား။အသိဉာဏ်ကင်းမဲ့တဲ့ပုံကိုရောက်ရောက်လာကြတယ်သူကနေပြီးတော့မဆွေးဟိုပေါ်ကြည့်ပြ။
อภิเมหาชื่อนี่แหละยินมุตรงนี้ก็อภอเนี่ยแต่ไปซี้อยู่ไล่อย่างก้าวมั้ยโหลทินจี้นี่แหละดูเดียวก็ถ้าใบแม้ตะเกะตะเกะจ้ะเนาะยินมุตรงก็ยินมุตรงนี้บาเว้ยตะสีโหลไม่อยากกูโกเรปาจีดาติดะโหลทีนี้เตียอ้าทุเตปกโหลเตียญาณดายุมัตตะเวเล็ดด้วยอ้าทุเตปกโหลแล้วก็พระอาจารย์อนิสสดุขอนันตะโหลบอกดิ นามรูปังเบิกขเวอนิจจังนามรูปังเบิกขเวทุกขังนามรูปังเบิกขเวอนัตตังพะยะก็แล้วก็พระอาจารย์ก็ทุกข์ได้มีเนี่ยนี่มีหมดด้วยทุกขระสริยาที่จึงเกยาราชอบในเนี่ยจิตามีหมดด้วยทะโบปอกหมดด้วยจิตเลยยาราคาญวิริยะนี่ลงเกคาญตระดิยะนี่ลงเกคาญปัญญานี่ลงเกตมะดิ ลงไกลลงไกลนี่แหละด้วยตาเนี่ยมาอติญญาณนี่บ่ปอลืนเนี่ยเราสงจาတော့มาตะสุนลาบีนี่จ้ะบ่รีมาเนี่ยจ้ะพี่โคเนี่ยแต่มันไงก็ไปจุษาณีเนี่ยชื่อมามานะเมยยောက်ละมานะเมยก็อ๋อมีเราหมู่เด้เอาเลิโลอเลยยောက်ได้คํามาอาตวะพะยาญาณတော့เมจิยาတော့หมู่เด้ที่ยาได้มาเทพสิกุญาณโล พระศีลวิสารัญญานี่ชึกขึ้นน่ะเนี่ยอะล้องเนาะโลกาญีนี้ที่จริงกระบาตะไทบาลีพิจิงไงก็มีเนี่ยโตเมตตาบัวเนี่ยบรมมุสราเมสวาพะยาရှင်เนี่ยที่กูน่ะออกมาบาลีพิจิงไงก็มีเนี่ยเตยนายด้วยมาลิจิกระบาตะไทก็ตอดอยู่แล้วเป็นลบที่เล่นญาณนี่เนาะตมะดีก้าวมาเลยตุนยัสวาพะยาเบลอกจิตะพะยาอะล้องเนาะเบลอกตมะดีอาจิลิมา อติวาริพ่อเมียนเนี่ยลีติยินเนี่ยกบาตะติโกพ่อเมียนแก่เลยจริงๆไอ้นี่ลีติเนี่ยกบาตะติไม่ตันมีบัวนี่เปล่ามะแก่ตะติมาเยตุละไม่กวนเนี่ยนี่มันตะก้อยังบ่ตานะโหลติโกก็ไม่ยาอนัตเปียติอวิสสานิวรณะนันตัตตนาตนาตันยอจนาตนาวิตตตันตริฏฐังตาชีได้ไล่ตายีตุละก็ไม่ยาแก่ ဘာမျိုးလို့ရေပြုတ်လို့မရအောင်လို့ရှင်ရရခဲ့တဲ့လေးလို့မေးတော့အဝိဇ္ဇာကျန်တာဘုန်းတော်ထားလို့ပါပဲမသိမှုအဝိဇ္ဇာကဘုန်းတော်နဲ့တမန်နဲ့တဲ့မတနာတွေလုံးဝလိုက်တဲ့အတွက်လောကကြီးအမှန်တရားတွေမတွေ့တော့ဒါကိုများစွာဘုရားရှင်သိတော်မူမြင်တော်မူတဲ့အတွက်ကြောင့်ခန္ဓာတကိုယ်လုံးဒါဘုရားရဲ့ခန္ဓာစဉ်စံကြောင့်မှရှိသေးတဲ့တဲ့ကိုထိ เอ็นเดจินเดคามะอนิสสะโลมะเปียโกทุกขะโลมะเปียโกอัตตะโลมะเปียโกกว่าโดอนิสสะกะอนิสสะโลเปียมะทุกขะทุกขะโลเปียมะอนัตตะอนัตตะโลเปียมะเปียโลมาเวขันธะโกตะโกโลมะอนัตตะขันธะตะโกโลโลขันธะตะโกอนิสสะเมโลญาณเวลีเวจีอะซอเปียมาเปียจิดิโลมีงแกเนดิโลจิโลโลมีงแกเมโลจิจะจุษาจะอัธุจะจุษาอัธุได้กระทำมาติเด ခန္ဓာလေးကရေမြုပ်တုံးကြီးကိုအကြောင်းကျိုးအစအဆုံးတွေတိကျတဲ့ပုံပေါ်တရားတွေလူတွေဒါလည်းပုံပေါ်တရားအချင်းကြီးလို့ချင်းမင်းအချင်းမကြီးတဲ့ဘာမှမကြီးတာအရင်ထဲမှာငွေတွေကင်းနေတော့မှအရန်ပြီရန်သူတွေတောင်မှပါတာအဲ့ဒါလို့ပြောလိုက်တဲ့အခါဘုလိုတရားကပြောခံတဲ့ပုံပေါ်ခန္ဓာကသဘောပေါ်တရားရှိတဲ့ပုံပေါ်ဆိုတော့တရားမရှိတဲ့ပုံပေါ်တွေကြတာခမဲကတော့မယုံနိုင်မှဘူးပေါ်ကြီးတော့ဆွေးရင်းန
ဖြစ်ရှင်တယ်လို့ဖြစ်ပြီးဖြစ်ရှင်တယ်လို့ပြည့်နေတဲ့ခန္ဓာကြီးပါလားဘာဆိုဘာတစ်ခုမှကြည်ကြည်တန်းနဲ့ခိုင်ခန့်ခန့်မရှိပဲကိုဘာမှသုံးမမရဘူးဒီပါဘယ်လိုညာနဲ့ချုံလေးကြည်လေးတွေ့လေးကြည်လေးတွေ့လေးတွေ့လေးနောက်တာဘဝကိုမလိုချင်တော့ဘဝရမှာကြောက်လာတဲ့ခန္ဓာရမှာကြောက်လာတဲ့ခန္ဓာရရဲ့ဟိုဝဲနာဝဲဒီဝဲတွေတွေ့ရအောင်မှာမလားညာနဲ့တဘောပေါ့ ဘေဒုက္ခနာဘေဒုက္ခဒီဘေဒုက္ခတို့ကငါရင်ဆင်ရအောင်မှာပါလားနားလည်တော့ဒီအိုကြီးနေရကောင်ငါအလိုမရှိတော့ဘူးနာကျင်တဲ့အလိုအသိဉာဏ်တရားမဲ့ဒုက္ခမှာမလိုချင်တော့အဲ့လိုဖြစ်လာခန္ဓာအကြောင်းကောင်းသိလာတယ်မလိုချင်တော့ဘူးခန္ဓာကြီးဒီစက်ပါများလို့ကိုယ့်ရဲ့မိဘတွေကိုယ့်ရဲ့ဆေဆွေတွေကိုယ့်ရဲ့ညီကောင်မောင်တို့မိသားစုတိုင်းဝိုင်းတွေကိုရှိမှမလို့ မျိုးစုံသူပြခဲ့ပြီအမျိုးစုံသူတို့မတိကိမှာအမျိုးစုံပြခဲ့ပြီပုံသံမျိုးစုံတို့ပြနေစေပြခဲ့ပြီအလူလေးခံရပြီညင်နေရတယ်ကောင်းကင်မှာတန်းအော်ဟိုလှိမ့်လိုက်ဒီဘက်ကိုလှိမ့်လိုက်ဒီချူရတာမရဖို့ထိုးတယ်ဟိုဟဲဟိုဟဲတဟဲနဲ့အော်ပြီးတော့နေရတယ်ဘဝဘယ်မှာလဲကောင်းတာကြည့်ကောင်းလို့လို့ကောင်းလို့လို့ ਨੇ မနုလိုမနုလိုဘာတစ်ခုမှကောင်းတာမရှိအဲ့ဒီကဥပမာလေးပြောပြတယ်အဲ့ဒါဥပမာကြီးကကိုပဲဒုက္ခနာကိုကြီးကလည်းထုံးသူသားပဲတွေ့ရမယ်စုံရမယ်ကြုံရမယ်ဒါဖြစ်လို့တော့မကောင်းဘူးခန္ဓာကမကောင်းဘူးကောင်းတာမရှိခန္ဓာတကယ်လုံးမှဘာတစ်ခုရဲ့မှကောင်းတာမရှိဉာဏ်မျိုးလုံးနဲ့အရိယာမျိုးလုံးနဲ့တက်ကြည့်ပုရုသေမျိုးလုံးနဲ့တော့မကြည့်နဲ့အရိယာမျိုးလုံးတက်ပြီးကြည့် ဒါကိုပြောဆိုပြရကဒုက္ခဉာဏ်ဒုက္ခသမုဒိဉာဏ်ဒုက္ခနိရောဓဉာဏ်ဒုက္ခနိရောဓဂါမိနိပရိပဒဉာဏ်အယံဝုဇ္ဇတိဝိဇ္ဇာဟောခြေသာခြေသမီးတို့ဤယုံနာနမသင်္ခါရတရားတို့ဖြစ်ပြီးပြည့်စုံတဲ့ဒုက္ခသစ္စာပဲကွဲ့လို့ကြည့်ဤခန္ဓာဒုက္ခပေါ်မှာတွေ့တာကံ့ကြီးနေတဲ့သဘောကသမုဒိယသစ္စာ ညာနဲ့ပဲပြီးအကမပြီးနဲ့အကမပြီးနဲ့ညာနဲ့ပဲပြီးမေကသီလသမာဓိပညာမေကချက်ပါကျေတရားကဖော်မတ်တဲ့လေ့ကျင့်နေရမယ်အထုနေရမယ်လို့မကျင့်မဖြစ်တယ်လို့အာမထုမဖြစ်တယ်လို့သိသွားပြီဒီတရားတွေကိုလည်းပြအာဓုပ္ပံအများကြီးများပြခင်မှာဒုက္ခဆုံးကိုညာကရုပ်ထွက်သွားမယ် ဒုက္ခဆုံးကိုညာကရုပ်ထွက်သွားမယ်လို့သဘောပေါက်သွားတယ်။အဲဒါလို့သဘောပေါက်သွားပြီလို့ဆိုလိုက်ကြတဲ့ကောင်ထုတ်ပုတ်ပေါ့။အလူလား။စိတ်ထဲမှာကြည်လင်းလို့ဖြစ်သွားချက်။တရားတော်ပေါ်သွားပြီလေ။အော်တရားဆိုတာပြောတာပဲ။ဒါဆိုပြဆုံးမဟာတာကိုအော်မှန်လိုက်တာဗျာ။မမဗျာမမဗျာမမဗျာမမ။ ဖျားဆုံးမလေးကိုတန်တာတော်လေးဟောပေါ်နေမဲ့လို့ဟောနေဆောင်တဲ့ဒီဟောခဲ့တို့ခန္ဓာကိုယ်ကြည့်လို့ဖျားချင်ပြခဲ့တဲ့တော့မလိုက်တာစိတ်ထဲမှာကြည်လင်သချင်းတော့အရုပ်ဖြစ်ဒါဘောပေါုံနန်းလေသွားတဲ့အတွက်တိုင်းဘောကမလိုဘူးခန္ဓာကိုရမှာကြောက်ဘဝရင်ဘယံကြီးတဲ့ဘောကဘေးအန္တရာယ်နဲ့တဲ့ခန္ဓာကိုပြီးနောက်တဲ့ခန္ဓာရမှာကြောက်လာတယ်ကျေပင်ချတာ ချက်ချက်ကောင်းတဲ့ခန္ဓာကြီးပါလားဘလူးတပည့်နဲ့ပေါင်းနေရတယ်စားတော့မယ်ဝါတော့မယ်ဆယ်ဆယ်ဖြစ်နေဘလူးတပည့်နဲ့စကားပြောနေရတယ်ဘုရားရှင်ကတော့သံလံပြီးအပိဟတိနာပိတာစေနာလို့ခန္ဓာကိုယ်ဘလူးတပည့်နဲ့တော့စကားပြောတယ်စားမယ်သားမသားစားမယ်တော့မယ်လို့ချိန်ထားတယ်ဘလူးတပည့်နဲ့စကားပြောတယ် လူတွေနဲ့စကားမပြောနေအကုသို့ဖြစ်တဲ့စကားတွေမပြောနေမှာချိုးနေကိုယ်ကိုရတယ်မလို့စိတ်မွေးရတော့မဖြစ်စေဘူးမလူစားခံရလို့ဒီတဘာပဲဒုက္ခရောက်မယ်။ဘာဝဉ္ဇဉ်လောကကြီးရဲ့အာယုဏ်ကိုလိုက်စားမိလို့ဒီတသံတရားလုံးဒုက္ခရောက်နေမယ်။ဒုက္ခညာနာဖြစ်သွားတယ်ဒုက္ခပြီးတော့ ဒုက္ခသမုဒိဉာဏ်ဖြစ်သွားပြီဒုက္ခဖြစ်ကြောင့်သမုဒိရဲ့ပြတ်တတ်တတ်တော့
เมื่อกี้เนี่ยเมื่อกี้ที่สาวกที่เดินยังเชื่อต้องนิโรธาที่สาวกที่สิกันรับเชื่อต้องเอ็มอพีก็เชื่อต้องพาไปเลยขานาวกี่เดียวขานาตัวบ่กูยังโนบิจิตาต้องตัวบ่บอกว่าโอ้เนี่ยสาวเพียงเพื่อนมาให้ได้ขานาบ่เนี่ยจีกูดูแลเสร็จขานาวันนี้เนี่ยเจ้าเนี่ยเจ้าวิจิแค่ โอ้ขันอาจีจำไว้ก่อนในขันอาจีบาลาปีบ่าปาร์ตุกุมาตรงนี้อะไรขันอาจีบาลาก็ชิ้นจีก็ได้ลูกหอบบาลาใช่ยังไม่รู้ปัตตาดะมีลูกเนี่ยมันจีเนี่ยเนี่ยเนี่ยมีลูกเนี่ยจีเอ็นลูกจอด ปัจจารมิสิเนมจีเนียมิลุเนียมิสิเนจีกุรุสิมิสิเนมจีเนขานาโกยิอริยามิลุมุตติปองตัปปิจิขานาโกยิยะนิสสุขะอัตตาโตสิโกนิเดเมียนเมียนิขันขันดีดาจิบาหุสิเชบอลาเดเมรอติกาณะเดียริยะอกุลุสิบิกุลุเปลี่ยนิเด ที่เป็นเนี่ยเนี่ยเสียดายอย่างเตรียมมาเสียนอนเสียอีกใครเนี่ยเจ้ามันเนี่ยมาบอกว่าเป็นยาสุขุมยาทองจุดตัวตัวว่าอันนี้ใจดุขันเนี่ยแต่มาแล้วก็อีกงานเอาจากงานอีกอย่างหนึ่งบาดคุ้มมาไม่ใช่ใจแต่มาได้แต่บาดงานเลยมองเอาจากงานไปเนี่ยไม่ใช่เป็นสิเชื่อบอกนะเดี๋ยวเราติงกันเดี๋ยวเราก็เป็นสิ่งนี้เลยอากาศลมเย็นมีอากาศลมเย็นนี่เลย สักการณ์หนึ่งที่สักการณ์หนึ่งที่จะนี่เลยงานนี้เนี่ยจำยังใส่ใจอาทิตย์นี้อาทิตย์นี้อาทิตย์เจ้าสุรามาไม่ใช่เลยมาไม่ใช่เลยมาบัตรนี้เนี่ยจะใช่เนี่ยเอ็ดรู้ความมันจะได้เลี้ยงจริงว่าความมันจะได้เลี้ยงจริงนี่มีอะไรบีสุรามาโอ้ขนาดดอกกัดเดชะมาเลยจ้าดอกกัดเดชะมันไม่กัดเดชะดอกกัดไม่กัดเดชะดอกกัดเดชะไม่กัดเดชะดอกความมันจะได้ แต่การบังคับดีที่พี่ที่มีสักการณ์สักการณ์จีไม่มีเลยเจ้าก็สงวนยังไงยกเท้าตัวมาบ่อยอยู่ที่เจ้าก็สงวนยังไงยกเท้าตัวไปสุดลูกพี่ตัวนี้ก็อะไรอย่างตัวเราเข็ดตัวไปอะไรอย่างตัวเราเนี่ยยังไงเวลาเข้ามาจีมาเราเจ้าก็ยิ้มด้วยยาเราหูชี้นี่เลยเจ้าก็กำมาเปลี่ยวเปล่าอันนี้ก็ได้สิบ โยกอะไรมาไม่ได้โกงส่งเงินอะไรอย่างตัวเราเนี่ยกินเนี่ยตัวเราเจ้าการเรียกคนยิงเราเพราะว่าที่ไหนยังเราทาวียาดียาเราไม่ได้ไปยังสิงห์ทาวียาดียาเราไม่สวยก็เลยยังเกี่ยวยังเส้นวิ่งเราเลยยังดีดูเสียบ้านเราบุกไปตัวทุเรศด้วยไหมไม่เหมือนเสียท่าเสียส่งอันใดก็ มาอุ้มมันมาดิไม่พอในบางวันที่กิจวิบากเลยไม่เนี่ยวันนี้ว่าฉันเอาวิจิตรวิบากเลยไม่ดีกว่าทุกท่านสิได้ยังปริยาตัวเราเนี่ยไอ้เรื่องสิทธิ์ที่มาสิทธิ์ที่มาสิ่งที่จีเรนเนี่ยนุ่งยันสิทธิ์ที่ดีที่นุ่งยันเอ็งเราเนี่ยนุ่งยันเต็มเวรเนี่ยอะไรอย่างตัวเราเนี่ยเป็นตัววิสุทธิ์ลูกวัยแต่ไม่ใช่ปัญญา เจ้าด้วยอาเก้าสงสัยแล้วก็จะมาช่วยนี่ยังอาเมียสงสัยจะรู้นั่นจะเลยอุดรที่คุยยังเจ้าที่นี่เดียร์เราเนี่ยกูนายมาตั้งเลยชี้จากกูเนาะแต่การมาเมียเนี่ยยิ่งบีบอ่ะอันนี้เนี่ยยังมาเดียร์เราเนี่ยกูนายมาตั้งเลยชี้แต่การมาตั้งนั้นเนี่ยมา ที่อยู่ในมาติการาเดียรู้จิมามีอะไรเพียบๆสิ่งนี้เด็ดๆเช่นที่พวกมีองค์จีนจับมาสิพม่าเนี่ยเพียบๆสิ่งนี้ดูการที่สาวกไปจากมิลุตมุดียาที่สาวเป็นเมฆาที่สาวบ้านมีอะไรมีอะไรที่สาวจิวต้องการเด็กเพื่อกูต้องรวมมาด้วยแรงเดินแห่งจับมาสิโกนจีตาตาแต่ที่ไหนที่มาตราเดียร์ชิคันบีร์เดียร์เราเมีย ที่ว่าฉันต้องเรียนรู้ที่จะมีโอกาสไปเรียนอีกแบบหนึ่งอีกแบบหนึ่งอีกแบบหนึ่ง
Gracias.